မင်္ဂလာပါအခုပြောပြမယ့်အကြောင်းအရာတွေက Catholic Charity Milwaukee မှာအရက်ဖက်အဖွဲ့အစည်းအသိပညာပေးခြင်းတွေကိုမြန်မာလိုအတန်သွင်းထားခြင်းဖြစ်ပါတယ် US မှာဆိုရင်မိဖို့ကြောင့်ကိုအိမ်ရဲ့အဓိကအရေးကြီးတဲ့နေရာတစ်ခုဖြစ်သတ်မှတ်ထားရှိပါတယ်ပြပြောင်းခြေချနေထိုင်တဲ့မိသားစုတွေရဲ့မိဖို့ကြောင့်ကတော့သူတို့ရဲ့ယဉ်ကျေးမှုဓလေ့ထုံးစံတွေကိုအစားအစာမှတစ်ဆင့်ဖော်ပြလေးရှိပါတယ်။သင်ရဲ့ US မှာရှိတဲ့မိဖို့ကြောင့်ကတော့သင်အရင်ရင်းနှီးကျွမ်းဝင်ခဲ့တဲ့အခြားနိုင်ငံမှမိဖို့ကြောင့်နဲ့တော့ကွာခြားမှုရှိမှာဖြစ်ပါတယ်။ဒီအတွက်မိဖို့ကြောင့်ကိုဘယ်လိုတန့်ရှင်းရမလဲဆိုတာမေးခွန်းမေးလို့ရပါတယ်။နေ့စဉ်မိဖို့ကြောင့်ကိုတန့်ရှင်းရေးပြုလုပ်ခြင်းဖြင့်သင်ရဲ့မိဖို့ကြောင့်ကိုတန့်ရှင်းစွာထားရှိဖို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီနေ့ဝင်ငှပြောပြပေးမှာဖြစ်ပါတယ်။နေ့စဉ်တန့်ရှင်းရေးကိုအမှတ်တမဲ့နဲ့မလုပ်မိတာမျိုးရှိတတ်ကြပါတယ်။ဥပမာအားဖြင့်ပကံဆေးတာနဲ့လက်ဆေးကန်တန့်ရှင်းရေးလုပ်တာတွေဖြစ်ပါတယ်။ဒီအရာတွေကိုအမြဲတန့်ရှင်းရေးလုပ်ဖို့အရေးကြီးပါတယ်။ဒီလိုမှမလုပ်ရင်ကြာလာတဲ့အခါတန့်ရှင်းဖို့အတွက်ခက်ခဲသွားပါလိမ့်မယ်။နေ့စဉ်တန့်ရှင်းရေးပုံမှန်လုပ်ခြင်းဖြင့်အပတ်စဉ်ပတ်တိုင်းလစဉ်လတိုင်းတန့်ရှင်းရေးလုပ်တဲ့အခါပုံမလွယ်ကူပါတယ်။အကယ်၍ဆေးကြောရမယ့်ပကံခက်ရောက်တွေကိုမဆေးဘဲနဲ့လက်ဆေးကန်ထဲမှာညပိုင်းထားခဲ့မယ်ဆိုရင်ပိုးကောင်တွေရောက်လာနိုင်ပြီးအိမ်မှာလည်းပဲအနံ့ဆိုးတွေဖြစ်လာနိုင်ပါတယ်။ဒီလိုဖြစ်ခဲ့ရင်ပိုးကောင်နှိမ်နင်းရေးလုပ်ဖို့အတွက်ငွေကုန်ကြေးကျများမှာဖြစ်ပါတယ်။တန့်ရှင်းရေးအတွက်အလွယ်တကူအသုံးပြုနိုင်တာကတော့ရေနွေးနဲ့ပကံဆေးဆက်ပြာရည်ပဲဖြစ်ပါတယ်။မိဖို့ကြောင့်ကိုအမြဲတန့်ရှင်းအောင်ထိမ့်သိမ်းပါပုံမှန်တန့်ရှင်းခြင်းတန့်စင်ဆေးရည်များကိုအသုံးပြုပြီးမိဖို့ကြောင့်ရဲ့နေရာတော်တော်များများကိုတန့်ရှင်းပေးခြင်းမိဖို့ဟင်းချက်တဲ့မိဖို့မှာကပ်နေတဲ့အစားအစာတွေကိုဖယ်ရှားတန့်စင်ခြင်းဟင်းခတ်အမွှေးကြိုင်တွေကိုလည်းသူ့နေရာနဲ့သူနေရာတကျထားရှိခြင်းမိဖို့ကြောင့်နဲ့မဆိုင်တဲ့ပစ္စည်းတွေဥပမာအားဖြင့်တော့တွဲတွေစာအိတ်တွေစာရွက်တွေဓာတ်အားသွင်းဆက်ပေါ့နော်ချာဂျာတွေအဲ့ဒီပစ္စည်းတွေကိုဒီမိဖို့ကြောင့်ရဲ့ဒီ countertop ပေါ့ပစ္စည်းတင်လို့ရတဲ့အပေါ်မှာမထားရှိသင့်ပါဘူးသူကမိဖို့ကြောင့်နဲ့ဆိုင်တဲ့ပစ္စည်းတွေမဟုတ်ပါဘူးအဲ့ဒီမိဖို့ကြောင့်ရဲ့ countertop တွေကိုလည်းအထွေထွေသုံးတန့်ရှင်းရေးသုံးဆေးရည်အသုံးပြုပြီးတော့တန့်ရှင်းပေးပါမိဖို့ကြောင့်ရဲ့ countertop ကအိမ်မှာအသုံးများတဲ့နေရာဖြစ်တဲ့အတွက်နေ့စဉ်တန့်ရှင်းပြုလုပ်ဖို့အရေးကြီးပါတယ်မိဖို့ကြောင့်ရဲ့ countertop ကိုတန့်ရှင်းပေးခြင်းဖြင့်ပျက်စီးခြင်းမှလည်းကင်းဝေးမှာဖြစ်ပါတယ်တန့်ရှင်းရေးပြုလုပ်တဲ့အခါမှာအကောင်းဆုံးကတော့တန့်ရှင်းရေးသုံးအဝတ်စနဲ့မိဖို့ကြောင့်မှာသုံးတဲ့ဒီစက်ကူအဝတ်ပေါ့နော် kitchen towel တွေဖြစ်ပါတယ်ပကံဆေးဆက်ပြာရည်ကတော့ဒီတန့်ရှင်းရေးအတွက်အကောင်းဆုံးဖြစ်သလိုကိုယ့်ရဲ့မိဖို့ကြောင့်မှာလည်းရှိပြီးသားပစ္စည်းတစ်ခုဖြစ်ပါတယ်လူတိုင်းနေ့စဉ်ဘဝမှာအလုပ်များတဲ့သူတွေဖြစ်ကြပါတယ်ဒါပေမဲ့မိမိအိမ်ရဲ့ကျန်းပြင်ကပစ္စည်းတွေကိုကောက်ယူသိမ်းဆည်းခြင်းကနေ့စဉ်အိမ်တန့်ရှင်းရေးကိုလွယ်ကူစေပါတယ်နေ့စဉ်ကျန်းတိုက်ခြင်းကလည်းဖုံးမှုတ်တွေကိုပေါ်စောပေါ်မတက်အောင်နဲ့အိမ်ရဲ့အခြားနေရာတွေကိုလည်းဖုံးမှုတ်တွေပြန့်လွင့်တာတွေကိုလည်းလျော့နေစေမှာဖြစ်ပါတယ်အစားအစာတွေကိုလည်းကျန်းပြင်ပေါ်မှာမထားသင့်ပါဘူးအစာရှိလို့ရှိရင်ကျွဲ့နဲ့ပိုးကောင်တွေအိမ်မှာရောက်ရှိလာနိုင်ပါတယ်အကယ်၍အစားအစာကအထုပ်ကြီးခဲ့ရင်ဥပမာအားဖြင့်ဆန်အိတ်လိုမျိုးဆိုလို့ရှိရင်ကျန်းပြင်ပေါ်မှာမထားဘဲနဲ့6လက်မအမြင့်ရှိတဲ့ကျန်းပြင်ကနေ6လက်မအမြင့်ရှိတဲ့စင်လိုမျိုးမှာထားရှိပါကျန်းမတိုက်ခင်ကျန်းပေါ်မှာအယုတ်တွေနဲ့ပစ္စည်းအကြီးတွေကိုလည်းကောက်ယူသိမ်းဆည်းပါဖုံတွေကိုလည်းရွှေ့ပြီးတော့စပွဲကုံအောက်တွေကိုလည်းလှည့်ကျင်းပေးပါဒီအရာတွေကိုနေ့စဉ်ပြုလုပ်ခြင်းအပြင်သင်ရဲ့မိဖို့ကြောင့်ကိုတန့်ရှင်းစေမှာဖြစ်ပြီးပစ္စည်းများကိုလည်းကိုလိုအပ်တဲ့အခါမှာအလွယ်တကူရှာဖွေတွေ့ယူနိုင်မှာဖြစ်ပါတယ်အမှတ်အိတ်များကိုလည်းအမြဲတစေအပြင်ထုတ်ခြင်းဖြင့်သင်ရဲ့အိမ်ကိုတန့်ရှင်းစေပြီးစနစ်ကျစေမှာဖြစ်ပါတယ်အကယ်၍
အမိုက်အထုပ်ကမပြည့်သေးတော့လဲနေ့စဉ်အမိုက်ထုပ်ကိုအပြင်ထုတ်ပေးပါအထူးသဖြင့်အစားအသောက်အဆိုတွေနဲ့တက်တန်းကုန်ထားတဲ့အစားအစာတွေကြောင့်ပိုးကောင်တွေရောက်လာနိုင်ပါတယ်ဒီအရာတွေကိုလှုပ်ခြင်းအပြင်သင်ရဲ့မိဖို့ချောင်ကိုတန့်ရှင်းစေပြီးအနက်အသက်ဆိုးနဲ့ကင်းဝေးမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုကြည့်ပေးတဲ့ဒီဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်ပိုင်းမှာလည်းဒီလိုဗီဒီယိုမျိုးတွေထပ်ပြီးတော့ဖော်ပြပေးမှာဖြစ်ပါတယ် Thank you to our sources who provided information for this video and to our interpreter today. Thank you to our partners at Milwaukee Public Schools for providing interpretation. This video was made possible by the generous support of our grant funders.